ဒါတော့ဟိုဟာဗောနော်ဒီပူတောင်မှာရှိတဲ့ဒီရေကြောင်သွားတဲ့ဟိုလမ်းရေဒါကြောက်ကြောက်ကြောက်စိမ့်ပါလေကြောက်စိမ့်ကြောက်စိမ့်ချောင်းလေးပါဒီကနေတော့နှင်းနှင်းတော့လမ်းလျှောက်မှတောင်ကျွေရောက်มาပါနေ့နေ့မပြောနဲ့2မိနစ်တော့မလျှောက်နိုင်တော့ပါဘူးဒီကနေတော့ပြန်လဲမဲ့စီစဉ်ရလဲတွေးတာပြီးသားပါနေ့မပြောနဲ့2မိနစ်တော့မလျှောက်နိုင်တော့ပါထွက်မြောက်ဝင်တော့တော့အဲ့ဒါ2မိနစ်တော့မလျှောက်ပြရသေးနေတော့တဲ့နေ့မပြောနဲ့အကျဉ်းလုံးလေးရလဲမှာကြောက်စိမ့်လေးရှာနေပါလေတွေ့နေမှာကြောက်စိမ့်ရမိမဆယ်ယောက်ယူမယ်တဲ့ဟုတ်လားဩအေးပါအေးပါဟိုးမှာတောင်တန်းနေပါအဲတောင်တန်းနေကိုဒီဆက်ကြောင်ဖြည့်ရမှာတော့လျှောက်ဖြည့်ပြီးတော့ဒီကောင်ရောက်ဖန်ကဘကနောက်ကဘရေးตายอ่ะยันตายอ่ะบาดิตายอ่ะบาดิม้อล่ะแล้วตลอดอีม้อล่ะแล้วม้อล่ะเว้ยดาบิ่มาม้อบูนาลิชอบตัวลงไม่เอาขอเลยมาดาบิขอมามาสู้ๆจะดาบิตะๆๆๆๆเดี๋ยวล่ะป้าๆทีมั้ยล่ะชินเหรอเจอไปจ้ะมั้ยเนาะเปี่ยวจ่าเนี่ยขาวเนี่ยก็ดีเหมือนกันก็ดีเลยทำไมเอาถ่ามั้ยလာဒီပါတော့ကျွန်တော်နေရသွားမှာပါနောက်တစ်မိနစ်တော့မလျှောက်နိုင်တော့ပါဘူးလက်ဘက်ကြီးလည်းကျနေပါပြီအတောသိဆောင်လေးပါဒါဟိုရေခဲတော်သွားတဲ့လမ်းလေးပါဒီကတောသိဆောင်နဲ့ဖြည့်ရမှာပါအဲ့ဒါမဆက်နိုင်တော့ပါဘူးလက်ဘက်ကြီးလည်းကျနေပါပြီလက်ဘက်ကြီးကဟမ်အချီဘက်ကြီးလည်းကျနေပါပြီดาลีอ่ะตะเยียนเนี่ยสิเนี่ยนะดาลีล่ะอะมาตุ๊กจ๋ามั้ยมาตั้งตุ๊กจ๋ามั้ยเดี๋ยวมาตุ๊กจ๋ามั้ยဒီမှာတော့တော်ကြီးပဲပေါ့နော်3မိနစ်ပဲ